အမိမိအိမ်မပြန်နိုင်တဲ့ငေးကိုရတော့ကိုဒီရှင်လေးကိုအမှတ်တရနေနဲ့ကျွန်တော်ဆိုချင်ပါတယ်ဆိုပြီးချင်ပါတယ်ဒီရှင်လေးကကိုထူအိမ်တင်ရဲ့သူကျွန်တော်တည်တလောက်တော့ဒီရှင်သူရေးတဲ့အချိန်မှာတော်လှန်ရေးကာလအရေးခင်ကာလမှာဖြစ်တယ်သူရဲ့မြို့ရွာသူရဲ့အိမ်နဲ့အဝေးရောက်နေတဲ့အချိန်မှာဒီရှင်လေးကိုသူရေးခဲ့တယ်လို့ကျွန်တော်မှတ်သားရပါတယ်ကျွန်တော်လည်းပဲအရင်တော့ဆိုတဲ့အချိန်မှာ
ော်ကျွန်တော်အာကြံခဲ့တဲ့တငယ်ချင်းလေးကိုလွှမ်းစေပါတယ်ဒီချင်းလေးကိုကျွန်တော်ဆိုချင်ပါတယ်down all the limbs are dying ain't getting it
Wow. Amiyo tadi ya re lo. Ha, jadi nong tha.